ဇူလိုင်လ9ရက်နေ့ညနေပိုင်းကပြည်တော်စုဝင်ကြီးဦးအောင်ဝင်းဦးဆောင်နဲ့ဖားကတ်မြေပြုံမှုစုံစမ်းစစ်ဆေးရေးအဖွဲ့ကြီးစုစစ်ဆေးခဲ့တဲ့မော်မောင်းမြေစာပုံဟာဇူလိုင်လ6ရက်နေ့မနက်ပိုင်းမှာပြိုကျမှုဖြစ်ပွားခဲ့တာကြောင့်ကြောက်ရွှာဖွေသူတဦးသေဆုံးခဲ့တယ်လို့ဒေသခံအုပ်ချုပ်ရေးအဖွဲ့ပြောကြားချက်အရသိရပါတယ်မော်မောင်းပုံကျေးရွာနီးရှိမိုင်းယာမြေစာပုံမှာအသက်50အရွယ်ခန့်ရှိကချင်တိုင်းသားတဦးဟာမနက်၈နာရီခန့်ကမြေစာပုံဟောင်းပြိုကျရာမှာတည်ဆုံးခဲ့ခြင်းဖြစ်ကြောင်းမော်မောင်းကျေးရွာရာအိမ်မှဦးတန်ကွန်းကအခုလိုပြောပါရစ်။အဲဘေစာတိလဲခမ ya ဩဘာတိုင်းရင်သားများလဲခမ ya ချင်းချင်းပါဩအခုဘယ်လိုလုပ်ထားပြီလဲခမ ya အခုကျွန်တော်ကဆေးရုံဆေးရုံအထိရောက်ပြီမှပြည်နဲ့သူရအမျိုးတွေပေါ်အဲ့မှာဆေးရုံမှာအမျိုးတွေကိုအထားလိုက်တို့အမျိုးတွေရဲ့ညီကျနာကိုဒီလိုပြောလိုက်တာဩဟုတ်ကဲ့ပါဟုတ်ကဲ့ပါအသက်ကောဘယ်လောက်ရှိပြီလဲခင်ဗျာအသက်က50ခုရှိပြီပြူကြတဲ့ဖြစ်စဉ်ကအသေးစိတ်ကဘယ်လိုလဲခင်ဗျာအပြောပြူကြတဲ့ဖြစ်စဉ်ကတော့တောက်ချာရင်းနဲ့အဲ့ဒီအေးမရှိချာတော့ဘူးအေးမရှိချာရင်းနဲ့ကဘာသာမှဖြစ်နေတာတော့ဦးရွာထားနေတာတော့နည်းနည်းပါလေအေးမကတင်းခုနင်းနေတယ်လားအစ်ကတော့ချိုးစားသွားသူလည်းအောက်ကိုချိုးစားအဲ့မကတော့နောက်လာပြီးမှအဲ့မကတော့ပြီးပြီးမှသုံးသွားတာလေမောက်တုံးကနောက်ကနေပြန်ကြပြီးတော့သူ့ကိုပြန်ရိုက်ချတဲ့သဘောပေါ့ခင်ဗျအေးအဲ့ဒီကောင်ကိုနေတာလေဟုတ်ကဲ့ဘယ်နေရာထိသွားတာလဲဗျအဲဟိုကဒေသခံတွေရဲ့ပြောဆိုချက်အရတည်ဆုံသူဟာပြိုကျလာတဲ့မြေစာပုံကိုရှောင်သိရင်နောက်ထပ်ပြိုကျလာတဲ့ကြောက်ခဲဆိုင်ကရိုက်ချလိုက်တဲ့အခြေအနေဖြစ်တာကြောင့်တည်ဆုံရတာဖြစ်တယ်လို့ဆိုပါရယ်ပြည်တော်စုဝင်ကြီးဦးဆောင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကြီးစုခဲ့တဲ့မြေစာပုံဖြစ်ပြီးမိုးကလည်းရွာတော့မြေစာလျှော့ချလာတာကြောင့်ဖြစ်တယ်လို့ဖားကဲမြို့နယ် NLD အလုံးမှုဆောင်အဖွဲ့မှဦးတောင်းဆန်ကအခုလိုပြောပါရယ်မီရာမောင်ကူလာကိုင်းနဲ့မြေလူကြတော့သူကရှောင်းရှောင်းရင်းနဲ့အပေါ်ကနေနောက်ချက်ကလေးပြကြတာနောက်ချက်ကလေးပြကြတော့ရှောင်းတာတယောက်ရဲ့ပြီးတော့တယောက်ရဲ့ဟိုချစ်တာကမလေးကဝင်းကြီးကျတော့ပါဝင်ပြီးတော့ဝင်းကြီးကြီးသွားတယ်ဆိုတော့မော်ဝမ်းကြီးနဲ့မော်ဝမ်းလေးနဲ့ကြားထဲကအဲမိုင်းရီကပေါ့ငါးကူအောင်လုပ်ွက်အဟောင်းချစ်တာမို့မီရာမောင်ဟောင်းမို့ဖားကတ်မြေပြိုမှုစုံစမ်းရေးအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူတယန်ဇာတာနဲ့တဘာဝပန်ဝန်ကြီးထိန်းသိမ်းရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဦးအောင်ဝင်းအပါအဝင်ပြည်ထရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရခြားထားရေးဝန်ကြီးကချင်ပြည်နယ်ဝန်ကြီးချုပ်နဲ့ကြောင်မြတ်ရောင်းဝယ်ရေးညွှန်ချုပ်ကချင်ပြည်နယ်အတွင်းရေးမှူးဦးထွန်းစော်တို့ပါဝင်တဲ့အဖွဲ့ဝင်တွေဟာဇူလိုင်လ9ရက်ညနေပိုင်းကယခုမြေပြိုကျတည်ဆုံတဲ့မော်မောင်းမြေစာပုံအပါအဝင်မော်ဝမ်းကြီးမော်ဝမ်းလေးမော်စီစာစပေါ်စားတဲ့မြေပြိုကျနိုင်တဲ့နေရာများသို့ကွင်းစင်မင်းမြတ်မှုများပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဇူလိုင်လ2ရက်နေ့ကမြေစာပုံပြိုကျမှုဖြစ်စဉ်ကြောင့်ရေမစေးကြောက်ရှာဖွေသူလူပေါင်းများစွာစံချိန်တင်တည်ဆုံမှုဖြစ်ပြီးနောက်လွန်ခင်ဖားကက်ရေဒနာနယ်မြေအတွင်မြေပြိုကျမှုဖြစ်စဉ်နဲ့ဆက်လင်းပြီးစုံစမ်းစစ်ဆေးရေးဖွဲ့ကိုနိုင်ငံတော်သမ္မတကဇူလိုင်လ3ရက်နေ့နေ့စွဲနဲ့ဖွဲ့စည်းပေးခဲ့တာဖြစ်ပါတယ်။